ူပါကွယ်ထွေထွေမိရာမူတကယ်အမှုမထားမူသာတစ္ဆာသုံးလူပါကြီးအောင်များခဲ့မိပါတယ်ဆောင်သာပြရဲကလေးငယ်လေးလူပါခွဲတွေ့ကြွေမိရာဘူးတကယ်အမှုမထားဘူးသာတစ္ဆာသုံးလူပါကြီးအောင်ညာခဲ့ပြီပါတယ်ကျင်းတော်လူခွဲမိငေါအန်ဆောင်နေကျင်းတော်လူခွဲပြုရဲ့လေးသူရဲ့တဲ့ဆိုပြီးမှမို့မို့သူကြံရွယ်လူရင်တော့ကိုမရတဲ့အခါမူမယ်မောင်လူလူကိုကလေးတယောက်လို့ထင်နေတယ်ပါကြီးအောင်ညာလူလေးမလို့နေပြီနေရင်မဖောက်ပြားမြတာနေရင်စောင့်စားချင်နေပါမယ်ဒီမှာအမဆောင်မူတာပစ္စာမဲ့သူကွယ်ပြုသည်များနှူရခုဘဝမှာမင်းလူကြွခွေသာသုံးလူပါကြီးအောင်ညာခဲ့ပြီပါတယ်ကျင်းတော်လူခွဲမိငေါအန်ဆောင်နေကင်းတွဲလူခွဲပြုရဲ့လေးသူရဲ့ချစ်တဲ့ဆိုပြီးမှမုန်းမှုသူကြံရဲလူရင်တော်ကိုမရတဲ့ခံမှုမေကြည့်အောင်ညာလူလေးအမလို့နေလီပြီးရင်မဖောက်ပြမြတာနေရင်စောင်းစားချင်နေပါမယ်ရင်မဟမဆောင်မူသာတစ္ဆာမဲ့သူကွယ်ပြုသည်များနှူရခုဘဝမှာမင်းလူကြွားွယ်